Jadi Bhadranaroni နထောင်၅၅၃ခုနှစ်သဇောင်းမုံလပ္ပိကျော်၃ရက်၂၀၉၉ခုနှစ်၁၂ပိုင်း၄ရက်နေ့ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုဆရာတော်ဘုရားကြီးဤတရားဌာနဗမောမြို့တိမ္မဟာဘုဂုရေသာကျောင်းတိုက်တော်တွင်၌တိမ္မဟာဘုဂုရေသာကျောင်းတိုက်ဆရာတော်ဘုရားကြီးအားအမှုထား၍ ဗမောမြတ်သူမြတ်သားအပေါင်းတို့မှစူပေါင်းဆင်းရဲခြင်းပပြုလို့အပ်သောအချိန်၄၀ပြည့်မဟာဘုံကရင်တော်ကြီးအောင်ပွဲအထိမ်မှဓမ္မဘုဇနိယတတ္တယနေ၌တရားတော်နာကြောရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဘုဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကို နာလေနာနိုင်ကြပါစီနာရေအတိုင်းလေသိကြပါစီတိတဲ့အတိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရနိုင် အနန္တကိုအင်ကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းမျက်မှောက်တို့ယနေ့တရားနာကြွရောက်လာကြသောသံဃာအိဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ ဟောကြားတော်မှာဖြစ်ပါလေ။အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆာသောတတိမလျော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့အထက်တန်းစားဗုဒ္ဓဤအဆုံးအမဒေသနာတော်များနဲ့ကြုံတွေ့ခဲ့မှာအထက်တန်းစားပုဂ္ဂိုလ်များဖြစ်အောင်ကြိုးစားကြပါလို့အားလုံး လေးစားစွာနဲ့တိုက်တွန်းပါတယ်နော်လူတယောက်အောက်တန်းကြတယ်အထက်တန်းကြတယ်ဒီလူဟာအထက်တန်းစားဒီလူဟာအောက်တန်းစားဆိုတာဘာနဲ့ခွဲမလဲလို့မေးရင်သူကိုယ်တိုင်ကျင့်ဆောင်နေတဲ့တရားကသာလျှင်သူကိုအစဉ်အတန်းခွဲကြလို့ရတယ်ဟုတ်ကလားငွေကြေးဥစ္စာဒနာနဲ့အစဉ်အတန်းခွဲချလို့ ရပါဘူးဥစ္စာတဏဟာမှန်ကန်တဲ့အစဉ်တန်းမဟုတ်ပါဘူးအဲနောက်ရာထူးဌာနတဏအစရှိတာဒီဟာလဲအစဉ်တန်းကိုပြောဆိုလို့မရဘူးငွေဘယ်လောက်ရှိရှိကျင့်ဆောင်တဲ့တရားကမှန်မှအထက်တန်းစားဖြစ်မယ်အထက်တန်းကြတဲ့တရားတွေကိုမိဝဲစားသုံးနေသူဖြစ်မှအထက်တန်းစား ຢາຮູ້ບໍ່ລောက်ເພິຈີ້ຈີ້ອັດຕັນຈະແດຕຍາດີອັດຕັນສາອັດຕັນຈະແດໂກຈິນຕຍາດີຈິດຈັນໄນມະດີພົກໂກອັດຕັນສາພົກໂກຜິດແມ່ເອີ້ດີເດອຸຊິນໂລມະຫາຕະລິພະຣະນະຕົກຕໍຈີ້ໂກຮໍລະອະດິກະມະເມ່ຜູ້ເນາະອະດິກະວ່າແລ້ວເມ່ຜູ້ກູຕໍລະວ່າໂລຢາຊິຖ້າແດລຸບະວະງາລູຕຽວປາລາສໍລະແລ້ວມະເມ່ຜູ້ກອງ လူဆိုရင်လူလိုသိပြီလူလိုကျင့်လူလိုကြံမှလူဖြစ်မှာဘူးနော်လူဘဝရောက်သားပဲလူကျင့်လူကြံမကြံမေ့လျော့နေပြီးတော့တိရိစ္ဆာန်လောက်တောင်အဆင်မရှိတဲ့လူတွေလောကမှာများစွာရှိတယ်အိစာကာမဒီသုံးပါးပဲနားလည်တဲ့ဆိုရင်ဒါတိရိစ္ဆာန်အာတိရိစ္ဆာန်တဲ့သိုးသွားတာတွေကြတော့တိရိစ္ဆာန်ကမလိမ်ဘူးဟင်လူကလိမ်နေရင်ဒီလူတိရိစ္ဆာန်လောက်တောင်အဆင်မရှိတော့ တလိစ္ဆာန်ကမခိုးဘူးလူကခိုးနေရင်ဒါလူဒီလူတလိစ္ဆာန်လောက်ကိုစင်တန်းမရှိတော့ဘူးဒါကြောင့်မလို့အထက်တန်းစားဆိုတာဘာလဲအဲ့ဒါသိဖို့ကောင်းကောင်းပြီအဲ့တော့အဲ့ဒါလို့အထက်တန်းကြတဲ့အထက်တန်းစားပုဂ္ဂိုလ်ဖြစ်ဖို့နော်မိဝဲစားသုံးဖို့တရားတွေမနည်းကကာယ ानु ပသနာဆိုပြီးတော့ဟောခဲ့တယ်နော်အဲ့တော့ကာယ ानु ပသနာဆိုတော့
Kaya sura? Drono ye yobain sanya, yuba yobain sanya, apainiku. Sinjin donda dawu, da kaya nupatana korabe. Yogo yohu ye jinjin shune yin da kaya nupatana. Sineno? Yogo yohu ye a jinjin shune yin kaya nupatana. Eri yotema nga badala. Nga osa badala. Yau jamai ma. You saw that the woman in the near half of him. You may repetuity days or Abawa Yorale? How bian it? Otherwise, you go new, so that Ludigon Yi de Gale? Do a basilu Pavian. Yoshinilo, who draw no Shinta Eh, ero. Yes, in the ground I go, Asasi Dale Chi, Chijinachi, you man in Bafian. Dago mami maliore the tine genian. Ero Eri Yubiagi Popia Muhale Beche Meji Gi Go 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 Yusai Gi Pilai Piano Ho Pile Pide Go Yogo Gi No Yubiagi at the Kubi to Kubi Bido Piano ဖြစ်ပြီးပြည့်နေတော့ပြည့်ပြီးတဲ့အခါအစာမထိုးရင်တို့တော်ကောင်းလို့ဒီနေ့တရားလာနာနိုင်ပါ့မလားဒီယုတ်တရားရှိနေပါ့မလားမရှိတော့ဘူးသင်္ကြန်ကိုရောက်သွားပြီဟုတ်ကဲ့လားအခုအစာထိုးထိုးနေလို့အဲ့တော့ဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်အစာလဲထိုးတယ်ပြန်ပြောဖြစ်လဲဖြစ်တယ်အဲ့တော့ယုတ်ဖြစ်တော့ယုတ်ပြည့်တယ်ယုတ်အစာထိုးတယ်ပြန်ပြော ยกผิดดอยกเด้ยกอสาทูเลยเปลี่ยนเปียวยกผิดดอยกเด้ยกอสาทูเลยเอ้ยยกอสาทูราหางาล่ะงาอุสาล่ะสรุปงาใบงาสั่นสรุปจริงนโกยกกะเล้แท้ตาเด้ยกอสาทูบ่กูรอตรอก้องโนยกดิกะนุๆๆๆลาล่ะโอ้ๆๆๆลาล่ะบ่รู้จังมาอูบ่รู้จินน่ะอีเปลี่ยนยะนี่ล่ะเชิญล่ะเอ้อกูอ่ะโกยกกูป่ายโหลล่ะบ่ป่ายโหลล่ะ ဒါကြောင့်ယုံမှန်ရင်အဲ့ဖောက်ပြန်တဲ့ယုတ်တရားကြီးကလည်းသမုဒိယဓမ္မနုပ္ပတိဝါကာယသမိဝိဟရတိဝရဓမ္မနုပ္ပတိဝါကာယသမိဝိဟရတိကဲထားလိုက်တော့ပါဠိတော်ကြီးကိုတို့ရွနေရင်တို့တော်ကောင်းတို့အချိန်ကြာပြီးတော့နားလည်မှုကြံ့ကြာသွားတယ်အဲ့တော့အားလုံးသိရမှာကခန္ဓာကိုယ်ကောင်း ดูดรองปองก็แล่ฉีดตรงก้าวไปជីជីอะเทนะลงจอกก็อสุบดีไปជីជីอถุยดีซออาบวายอเนี่ยไปជីជីเบลุไปជីជីดียุคหาผิดไปเองดีรอณะลงด้วยมาเอดุโลผิดไปเป็ดในได้ยุคกูไม่ผิดปานเด้ลูกต้องตะโลเลยไม่ผิดปานเด้ลูกต้องโซโลเลยไม่ผิดปานหอๆดียุคกูยุคลูกอภัมมันชุณีตากูก็บาลุบ่ชุล่ะ อาตมิตัมปะสันโนตติมาวินัยอโลกิอภิสสะโดมนัตตังไม่ยุบเปลี่ยนโนแลสิงห์ปีเปลี่ยนมุเนาะบาลุบ่จิดาหรอจองตาจินเนจองจาจินออกตันสาเตยาริเค้ายุจุตุตันนามาชื่อนี่ล่ะอูเปียเอ๊ะงาโกดียุบผิดจินเนดีโลยุบยุโลจินเนไอ้ยุบยุใจเดหาจองตาเนล่ะเอ๊ะโกยุบกะเลแกนสาผิดมาไม่จอกล่ะ เจ้าเด้สู้เองนี่ล่ะลิงายุกกะลีดีโลผิดตัวมาสู้เด้เอ๊ะไอ้น่ะจ้องจะจินพ้อกูล่ะงาตะตะมียุกกะลีดีโลผิดตัวมาสู้เด้เอ๊ะရှင်เนาะใช่ป่ะเอ้อไอ้จ้องจะจินจ้องจะจินนี่ห่ายุบตะบออำมันติยดีพวกกูตองตะหมู่จ้องจะหมู่ลาอูมะล่ะลาอูลาอูเตียใต้เนี่ยขะจะอุเซนโนใต้เนี่ยยุบมันยินผิดพี่รอ บาเทศาตีเเญญะกะตีราก็นองคันนามลาระก็ออไล่จะละห่มนี่ละแต่ว่ายุคโกยุคโลบาลงชุละโรก็ไม่ผิดละดอกเอ้ดุอเมตติฉิมณีเเต่ด้วยโยคีมะแลไม่ผู่ไม่อยากจริงผิดโยคีบ่ฮู้เเต่โยคามะแลเตียบ่อยากจริงผิดดอกเอ๋โยคีบ่ฮู้หยังบาเเล
yoga, loga mah lu namu we mienya udin lu, nah udin mienya no, no, yogi ye, yoga, yogi suraga, ari yoga ga yoga piao jiang, jian jian atong ni aku yogi, eh, siapa no, dene demiu kemaru bahasa jian jian ni apa, eh, ayen ni kalau yogi suraga mian do jing u jian ni lah yogi tu mau piao lah. Eh, ini dia doa jeng ko jeng. Abah ini doa mana dah sura kemarin tu ya yoga ni, kubu mau bula. Eh, yogi mau ini yoga. Ida ni dong yogi ni yoga benda ni. Gai logo bi. Eh, cuma biar bunuh tu jadi puni tua yang cuma bau kemarin. Eh, ngaji dah beri kau yoga biar ada biar lesu itu kau. Hmm, siapa? Eh, lo yoga sura ka. Kama yoga, eh? Yaga yoga yoga di om tehula. Doa yoga o, eh? Lumjau gu gu le, lumjau tu mian le, lumjau, eh? Gu nak de lule lumjau, makat de lule lumjau, kene lah. Ada yoga di, yoga di. Siapa lah? Ada kama yoga, yaga yoga, doa yoga, eh? Moha yoga, oh, udah tu. Yang itu dia saja, udah di ni dia di hotel eh, mana yang ngaji jauh itu yogi di mengaji laut atau bukan apa? Langsung tua tua dia gue pun tua cangki lagi oh, terus moha yoga deh ni deh, apa dia? Yaga yoga, doa yoga, moha yoga, eh yoga ni ni cile ni deh, bukuri mulu terus makol, yoga, eh yaga doa moha kalau mian awak cile ni deh bukuri jero, yogi. Siapa? Dah waktu itu, ho, begini saya ini pengenai dia juga dulu. Siapa ada di biro? Siapa dia ada di nabi biro? Aman dia ada di babi. Begini ni mahu jenuh bau. Tapi tu luar lami le. Tiap hari sama um pengenai itu, menurut saya kalau yang itu no, ngah dah umyung lu biro ni. Ngah udah bengkel ada bengkel ngah dah umyung lu biro ni. Tapi mahu bau tu sama lu biro ni, ada bunyi ni. Poni ala nenek ni cukup biasa bau, tapi orang orang kalau tua tua mesti segera tiba dah, no? Tiduri kosi lah mereka ye, ngaiwe tiduri soye lenda yunye maya ayu ber, bare bare. Eh, bercakap mengenai sahaja membangun templa, membangun templa dulu bercakap itu demi izab je, demi bangun templa, templa tuan membiarkan ada mabuk, eh? Sakrae mesti muthi, sakrae kaya izah mesti masing bismah bo. Aku rasa jah si jah bismah bau ngah malah mah bau ngah udah tuan biro. Jauh jauh leh laro, mayer ayu. Mungkin leh laro, leh ayu, naya bau no ausayu. Siapa lah? Eh laro, thamu ibu aduye ya ye ya suwi, naya leh bau miyo to, leuka malah udah ramu. Siapa masih kene kalu lu thamu sah malah, lawi. Siapa nak? Ni awak bawa mido babi tu aro. Oh seyu. Eh di iu tu om yoga tu biasa sila lah. Yoga ni ni. Cina ke lah. Pasal ni ni wujudna nuba tu na koroma tu lo yoga ayen sab jo. Eh lo kamera rumah yoshi tu yoga. Oh, yoga ni dua bi yoga apa sila. Kalau bi rumah tu lo yoga jangan tilu lah, mati lu lah. Eh lo ada bi dalam tu no tadi mah wini ya logi biasa domna tu. Apa itu? Doa mana tu? Sore, down aja, caw caj, di tiang napa, di yoga napa, aku piao aw, kubu tu, yoga, yoga apa mana? Sunira, cina kala, si do do mandi, nauso, so mandi, lan lan mandi, cua cua mana? Sina, kita kaya nubatan apa? Eh, orang kaya nubatan apa? Cuma, pamiam, pau piam, biasa, pamiam eh? Yau mai, era yau ini dapat amma mai. Siapa no? Era dua orang bangka leceh dalam gang asasi de, cedera jiri, petui dezo abo wayo sura daji de ne langsung amala, pahpian je mana langsung amala. Eh, eri pahpian je ama damau gula itu, pahpian je dapat di pihbi do, eri mana damau nubat na yau tuan. Damau masai pene lete samsai, era. Jadi wajan ane segugup yang, no? Baru nak hubiawa dengan ini, so, nama, fosia,
Dhamma Anubhadana Janire, Dhamma Anubhadana Bhiye, Khanago Shusen Jinye, Apayin, Dhamma Apayin Ma Acheji, Bhiye Bozen, Khonapa, No? Bhiye Tadipatana Leba Sobhi Phyaga, Tadipatana Dauji Ma Chowtharo, Mahatadipatana Daulu Gaujan Chattharo, Dutou Thay Mara Ra Songho Hoa Ra. Sina no? Kekaumi, Ero Allow Dha Ma Miyale Asim Bhi, Asim Bhi Bali, Allow Malow Dere Yoga Miyale Asim Bhi Ao. Eh? แกตรงนั้นตันตันมาเวทนาฤทธิ์ใช่มั้ยใช่เวทนาสรามะมาหลุပြောเองขันธ์ซ่าอารมณ์ပြောเวทนาสรากแกอดีตขันธ์ซ่าแจกเกลีฤทธิ์ไม่ใช่หูล่ะใช่ครับจีนัตเตขันธ์ซ่าแจกไม่จีนัตเตขันธ์ซ่าแจกบามันไม่ติเดตาเวปาลีโลนามะตัตตะทุกขเวทนาทุกขเวทนาอุเบกขเวทนาเนาะ สาโลฮ้อเปียนเนาะไอ้หลุหมูเตวุทุกขเวทนาวาทุกขเวทนามีติปะสานาติทุกขเวทนาวาทุกขเวทนามีติปะสานาติอะทุกขมะทุกขังวาอะทุกขวะมะทุกขเวทนามีติปะสานาติอ๋อตัวอุเบกขาอะทุกขมะทุกขทุกขเสียเจินเลยไม่หุทุกขฉันตาเจินเลยไม่หุตาวบ่พอเลยอุเบกขาเวทนาลูกดิหลุน้าเลยทาจีนะตะเนาะ แกก้าวมั้ยไอ้นี่มาเวทนามาแล้วพญาก็โกบายคွဲฮอดเออทุกข์ทุกข์อุเบกขาโหนอกตะမျိုးเปลี่ยนเปลี่ยวอยู่งาบ่าอายุกามกุณเนี่ยสัตว์ရှင်เนี่ยทุกข์เนาะกามกุณเนี่ยရှင်เนี่ยทุกข์กามกุณเนี่ยရှင်เนี่ยทุกข์สรอาสาตอกกองนี้ซ่าเลยโอ้ช้านน่ะไล่ตาอะโหกองนี้ว่ะเลยช้านน่ะไล่ตา ငါဘာအယုံကာမဂုဏ်နဲ့ရှင်းနေတယ်ဒုက္ခလိုချင်တာလေးရတော့ရှင်းရတယ်လိုချင်တာမရတော့ရှင်းရတယ်အဲ့ဒါငါဘာအယုံကာမဂုဏ်နဲ့ရှင်းနေတာတချို့ကရသည်ဖြစ်စီမရသည်ဖြစ်စီတိတ်တုံလို့ချင်းမရှိဘူးချမ်းသာလည်းမခံစားဘူးရှင်းရလည်းမခံစားဘူးတို့တော့စားမှမလို့မထမင်းစားနေတယ်စားကောင်းလာပြီတော့ပြောတတ်ပါဘူးစားလိုက်တာပဲဟမ်ဘလို့လူတွေမရှိဘူးလားအဲနေအင်းကြီးလေးကောင်းလိုက်တာနေအင်းကြီးလေးကအရှင်လေးကောင်
तो बाहर ना काम गोने सीने चंदा दिलोरे सी ता आमिता दुखा ना नीला मिता दुखा काम गोने मशीने चंदा काम गोने मशीने चंदा सुरा सीला हम सीला ओये नौ ये टूट रहा है ताजा उल्लामी ओरे ओरा दिलो ओरे ओमोबु काम को उन्हें मिशन है चाना सिला पहलुसा नाम है ये बो यो ये दामुल उन्हें मिया रा अब ये मार्जिलो तो आमिरो मिया कुड़िया ये दासुरो त्यां आठो नहीं ने के ठाईये ने दिने वेदना बिन बिन ठंडा मलाव ना मलावु सोजा बाजू कनाले ने उन्हें ना वेदना बिन बिन ठंडा मलाव ठाईया ना तोड़ो तड़ाउ तड़ाने ईजा सुनो काम को उन्हें शेन ला मशीन वो ना जाला उधर न तो रोमन नाले नाइने अपने बियों ला हो सालों पीलो बियों लाई है पर हम जंटुड़ी आजंटा दिया जंट सरूड़ा जंट जाने वो जाने रे जंचा ना रे बिचू ला ए ऐलान काम को उन्हें मशीन ने छाना पाने मशीन है गुड़ियाले थाईलो काम नहीं रे सुरे छ योगी सुरागा मिमिचाया नियाली माथाएं असेंबली दिलो ठाई बिलो ते यागु प्यांग्यांग शुम्मा निरे योगी नो ऐसे लोग मामो बने निये ठाई निया सा कुखे मुंगली मा ना के मुंबई आवार नो ना ते चालू था ना जानू नियो बारी यो है ऐरा आमई का कोल सेना ऐरा काम को उन्हें सेने चाना ते यातों बुलु चिनाता ना उधर तेंगा वो खा जा तड़ागले खाते थे नो तड़ागले खाते सुरो कु अलाउ मलूक डालू बियोरा ऐ वो खा जा तो रोकाऊ ना तू मेंगला कु मोहजिम नो योगी हाऊ पिये दुआएं दे मोहजिम नो कु तुम्हारे का दे लेजिए लारो ले दे मोहजिम नो नो ऐ यहाँ वामिया लारो ले मोहडा उसो जावा�
No, we need a better loan at a bit, who are little loan at Bittimaso, Dali loan at Bittimaso, Kudu Yame, Lame Shani. Edo Udia, Tamayo Moma, Tiale Hore, Hobija, Yogi, Sindhara Chenge, Dura, Bo Basso, Banyan, Duasara, Nare, Sindhigan, Devesi Debime, Nizosabi, and the Devesi Dene, Tashia, look to Hare, Lobidoma Yogi in the Tanjazuro. Tenaga, Joya, Tayare, Tinu, Luchata. No, Yogi, they are Duba Duba, low lio, Beduamia Shashi, or low bar. Two Kimbo, Machido, Wood, Sura, Pony, Labro, E. Baruba, Pony Loba, and Nakuma, Walin, Wadoa, City, Abdullah Baruba, Shambia, the Messi Legor, a whole day, Homa, go Kimbo, Yoga, and Decomedia. He, Edu Pitaro, sorry about now, A. Kimbo Lina, Amy, Ali, Mabi Leva, Mahil. ตรุละเตยอมมาเลยล่ะหมดตัวบ่าล่ะตะเกซุเตียอุทุเตยอกิอ่ะกุณียาโอ้อิญตันศีลมีมาถ่ายอ่ะมาเราลั้นเส้นไดจ้วยพะย่าก็ฮอดิยะหันนี่ตองมาเนียถ่ายน้อมาสวยเนียเล้ก็อิญตันศีลตะเปียศีลเล้ว่าอู้เนี่ยปีมาถ่ายตะเปียศีลเล้ตันศีลเอ้มะโลไปถ่ายไอ้ยะหันอ่ะว่าเต็นบ่บ่มันบ่เนี่ยจริงล่ะอะล่ะศีลตาลีพุทธรากรมเมจิตะคา ตอเรตั้วพี่แล้วตั้วเอลูเว้ยซ้นซาพี่นิตันเซมะโลตั้วโหจีจีจีไล่เดมะเลยบดุมาไม่ใช่หรอกบ่เนาะบดุมาไม่ใช่มะโลบ่หึเสียตะกาสรว่าชื่อเดนน้าถามมาละกวยาน้าถามหึมะโลบ่โลบ่โลอ๋อแม่ๆกูๆๆโหนี่ล่ะกูๆโหนี่ล่ะหึพญาตะกาสรว่าชื่อเดนน้ากวยาล่ะดุมาดิมาพญาเซนุรออีทาระเลยสรไอ้เซนุอีโกกวยยินละหมอบู ဒီနေရာမှာငါတို့ဆရာဖျားရှိတယ်ဆိုတော့အထိမ့်မှလေးပြောင်းတာလားဒီဆင်းသူအဓိကကမဟုတ်ဘူးအဲ့ဒါကိုကြီးဆင်းသူကြောက်ဆင်းသူပေါ်တော်မူဆင်းသူရှုပ်ရခန့်ဖျားပြောင်းတယ်ခင်ဗျားတို့ချင်းလားတကယ်ကဖျားရဲ့အထိမ့်မှနဲ့ကိုကိုယ်တိုင်ကငါတို့ရှိဘယ်သူရှိမှထိုင်နေလားအဲ့ဒါလိုဖြစ်အောင်လုပ်တာအဲ့တော့ရှေ့တယ်နားထောင်မှလားကိုယ်ရနားထောင်မှာအဲအဲ့ဒါခင်ဗျားတို့ကတော်တော်လိမ်မာတဲ့လ
ne thai ni. Ai da phaya ti de bya. Ho ka. Tu a ji so. No? Chitari Buddha so la do tawaka de ma ekha tawaka tu a ji so. Tu de ji da ma shi u. Ai da a ji so lu ko wa ma hou da. Ai da di kaung ma phit ji u so phaya ga twa de pi lo tu shi ma a mai pon mo chi do ya cha tha ga. Ai da ho wa phala thama ba ka le tha yo chi ya yi twi yo ha a pyatana ba. Bidu ma ma shi u so pi de pya si ma le ba thai na. จีนน่ะล่ะกันชี้สิတော့ပြောจีนน่ะเตะดิล้วยกုံอุ้มเนาะโกณียาถ่ายลีโกณียาลีหึโยคีอ่ะไม่อยากพูดดีณียาสู้ดีณียามาเพราะฉะนั้นตู้ต่ายลีหน้าโหตู่ยามาဖြစ်มาเพราะฉะนั้นโจเลยอ่ะปัญญาเลยอ่ะโอ้ရှင်းล่ะจ้าอย่างอกอริอกုံป้อกုံมาเดี๋ยวเราไปพ่อนี่ตีนี่ได้ไดเมะเนี่ยงาเลยโยคีเนี่ยถั่วลาล่ะเว้ย เมียรู้จองပြောတာမဟုတ်ဘူးကြောက်ကြောက်ပြောတာเนาะကြောက်ကြနေမြဆောင်းဟောတယ်မထင်ねတဲ့တဲ့ပြောတာအဲ့တော့အဲ့လိုနေစရာထိုင်စရာလေးနဲ့သာယာနေပြီဆိုကြရဲ့ရင်ဒီပုဂ္ဂိုလ်ဟာဒါကာမဂုဏ်နဲ့ရှင်နဲ့ချမ်းသာယောဂဒါနေတာเนาะကိုယ်ခင်းမုံလေးပြောသွားလို့ဒေါသဖြစ်နေတယ်ဟောဒုက္ခဝေဒနာဘာဝေဒနာ ဘာလို့ကိုယ်အခင်းလေးမဟုတ်ရင်ကိုယ်ထိုင်ရတာသိမ်းဟာမရကြည့်ဘူးတချိန်သာပြီးသွားတာနှခမ်းစုကမပြတ်ဘူးသဘောပါလားဒုက္ခရောက်နေတာအဲ့တော့ဒါဆိုရင်ကာမဂုဏ်နဲ့ရှင်နဲ့ချမ်းသာမရှင်နဲ့ချမ်းသာသဘောပေါက်ပြီဟင်တရားအားထုတ်နေတာအားထုတ်နေရင်တခါတခါနာကိုနာလာတယ်ကျင်လာတယ်ကြိုက်လာတယ်ခဲလာတယ်မရှိဘူးလားအဲ့ဒါကြတော့တရားအားထုတ်ရင်ပေါ်လာတဲ့ဒုက္ခဝေဒနာကာမဂုဏ်နဲ့ရှင်
ကိုယ်နေရာမရတဲ့ဒုက္ခဆင်းရဲကိုခံစားရတဲ့ဝေဒနာကြတော့ကာမဂုဏ်နဲ့မရှင်ဘူးခေမုံပြောက်တဲ့ဒုက္ခကြတော့ကာမဂုဏ်နဲ့ရှင်တယ်ကိုယ်နေရာမရတဲ့ဒုက္ခကြတော့ရှင်းတတ်သလားအဲ့ဒါပဲအဲ့တော့ဝေဒနာမှာကာမဂုဏ်နဲ့ရှင်တာ 3မျိုးမရှင်တာက 3မျိုးဟိုဘက်ကအလုတ်က 3မျိုးပေါင်းတော့ 5မျိုးဆိုတော့
เป้เวทนาบ่บ่เวทนาဆိုတာဘာလို့တာခံစားတာခံစားတယ်ဆိုတာအကောင်ထဲလားသဘောလားဘာလို့သဘောလို့ပြောလဲဆိုကဲတရားထိုင်နေနားလည်ခြင်းနဲ့ကြိုက်တဲ့ခဲနဲ့ဖြစ်နေတာကိုယ်မှာပြင်ပြန်မလာကြဆင်းရဲလိုက်တာခုပဲပြီတော့မလားအောင်မရဘူးเนาะခဏနေတရားဖြုတ်ထားသွားတော့အဲ့ဒီဟာဘယ်ရောက်တော့ဟမ် เอ้อมาคันไหนลูกเปลี่ยนไล่ไปสรุปเปลี่ยนไล่ไปด้อมะเลยเนี่ยน่ะนี่กูปิ้งน่ะหึเจินน่ะล่ะเอ้อเอาท์เทไม่ชื่อหลุบ่เปียตะเกลุษาเอาท์เทชื่อเอ้อล่ะอีปะหึเตียทันอยู่งาลีดิเปลี่ยนมาไล่ตองอกกะดิมีซะไม่โทรได้ปะซะปะซะไอ้มีซะเป็นบ่ปะซะชื่อล่ะปะเสียชื่อล่ะชื่อกูอ่ะมีซะดิบาดิชอบเปียวนี่น่ะตะเกลจี้ดอปูจินตะบอ ซีเยจิ้งเวทนาเนาะไอ้ขันธ์ซ้าได้เวทนาเลยอ่ะวะอกองเนี่ยอแท้เนี่ยชื่อล่ะตะบ้อเลยชื่อล่ะตะบ้อเลยชื่อโหเปียญาณยิ้งแจ่นี่แหละตติวิริยะปัญญาเนี่ยญีญွတ်นี่แหละปกโกจ้ะรออ๋อถ่ายนี่ล่ะญิ้งลูกตูมนาอูล่ะสุตูแลนาล่ะบาเวดียกขันธ์ญีชื่อได้ปกโกไรแกเป่งเนี่ยหลูอ่ะเป่งลูกอโยจิเวมุโลนาเลยว่าได้ลูกจ้ะรอแลว่าတော့ไม่ถ่ายနိုင်มุเปีย แกอลอดอลีอลอดอลีจินน่ะล่ะเอ้อซะล่ะตัวเราเป็ดตนาแต่นี่แหละบ่าวนี่อุ๊ยเล่ลาลาไปซินจีลาแล่สิเพียะเด้ว่าတော့บ่กล้ามูเด้เป่งเนี่ยหลุตั้วเมจิอูหึมะการาโอเคสู้เพ้ย่ายสวยว่าเด้หลุย่อละทายย่ายนี่ล่ะเว้กะจิจิตบอบาล่ะอะเพ้ย่ายนี่เด้หลุว่าว่าหลุนาเด้บ่เปียวบ่าวหึเป่งโลบ่ทายไหนมูโลเล่ မပြောပါဘူးတရားထိုင်မှသူတို့ရုပ်ချက်ခဲ့ကျင်နတ်သလားကဲဒါဖြင့်အဲ့ဒီဝေဒနာဆိုတာအကောင်ထင်နဲ့လာတဲ့အမျိုးလားသဘောပဲလာတာလားကဲကာမဂုဏ်လာတဲ့ကာမဂုဏ်နဲ့လာတဲ့ချမ်းသာဆိုကြပါစို့ကာမဂုဏ်ဆိုတာကအာယုံဘယ်နှပါလဲကျုပ်လက်ကြည့်ပြီးပြောမှာခင်ဗျာဟမ်မဖြစ်ဘူးဒီလက်သိမ်းတာမှမပြော อายุมันนับจีอภิเษกสงสัยชอบป่ะอิงกันก็อภิเษกสงสัยอิงกันก็แกอายุ5บาเลยแหละอศีโหโหโหงาบาลีเนาะเบ้นเนี่ยอายุมาซุมาเมษีลีลาบอกเนี่ยเมษีสรว่าดวาระ เนาะอะคืออายุงก็บรรพมาธรรมดาโยคีหมดโลกยิตตาหิได้หมดโลกเปตยาฮ้อนี่ล่ะนี่หึอายุบรรพอิงกันชื่อล่ะโลกมาอศีเยอตันเยอนั่นเยอยตาเยอธิด้วยอายุ5บาไม่ชื่อดิบัดกะตะบ้างก็มาเลยสรเอ้ยนี่5บาโหสมยุ่งเปลี่ยนไกลปี้ยอบ่ลูกกูเลยตะไลษันบัวลาๆสรน้าเลยได้ล้านเปียวอ่ะเนาะน้อฤวาวาไปบ่ลูก အဲ့ဒီတိုင်းပဲငကိုရှိပြီးသားတွေ့ဘူးတာကိုစမြုံပြန်တယ်ကြားဘူးတာကိုစမြုံပြန်တယ်စားဘူးတာကိုငါဘာလေးစားခြင်းလိုက်တာဟမ်သမေးစားနေရင်လည်းဘာလေးပါရင်ကောင်းပါမင်းရှိဘူးလားအဲ့ဒါဘာလို့နေတာလဲနွားစားခင်းတာပဲကဲရှိစီကြည့်အဲ့တော့ 5ပါးကိုပြန်၍တွေးတောခြင်းကြံစာခြင်းဆိုတဲ့ဒါမှမဟုတ်ခြေစွင့်ဘုရားဆရာတော်ဘုရားကြီးကစိတ်တန်ဥပဒနာမှာမြင်စိတ်ကြားစိတ်နံစိတ်စားစိတ်ရဏကောင်းစိတ်အပြင်ဧည့်စိတ်9ရောက်ဒီလိုပြောလိုက်တာအဲ့တော့အဲ့ဒီလောဘဒေါသမောဟတွေဟာဒီအာယုံ5ပါးအပြင်ဧည့်တဲ့ပေါ်ပြီးမှအတွင်းမှလာတယ်ကြည့်မျက်စိနဲ့အစင်းတဲ့တိုက်ပါသိပေါ့ မျက်စိမှာပေါ်တယ်နော်ဒါအလုံးသိမိတာခဏခဏသိမလို့ရစီနဲ့မျက်စိနဲ့ဆင်းတဲ့တိုက်ပါသေးပေါ့မြင်သိမှာပေါ်ကောင်းပြီအဲ့ဒီကာမဂုဏ်အာယုံနဲ့ပတ်သက်တဲ့တက်ဆိုင်တဲ့ဝေဒနာတွေချမ်းသာဆင်းရဲချမ်းသာမဟုတ်ဆင်းရဲမဟုတ်ခုနကဒုက္ခဥပ္ပကမပြောဘူးလားကဲ အဲ့ဒီဝေဒနာတွေမျက်လုံးကြောင့်ဖြစ်တာလား
အစင်းကြောင့်ဖြစ်တာလားမျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ်အဲ့ဒါဖြင့်မျက်စိကြောင့်ဖြစ်တာလားအစင်းကြောင့်ဖြစ်တာလားမျက်စိကြောင့်ဖြစ်တာလားမျက်လုံးလေးတွေကလဲကလဲနေအပြင်လူတွေတော့ဒါနားလည်းမဟုတ်ဘူးယောဂီတွေတော့ပြောရတာဘူးနော်မျက်စိနဲ့ဆင်းနဲ့တိုက်တော့ပါစေပေါ့လှလိုက်တာဆိုတော့ဒါဒုက္ခဝေဒနာဒုက္ခဝေဒနာကမျက်စိကြောင့်ဖြစ်တာလားအစင်းကြောင့်ဖြစ်တာလားမြင်စိတ်ကြောင့်ဖြစ်တာလားကဲအဲ့ဒီဒုက္ခဝေဒနာမျက်စိမှာဖြစ်သလားအစင်းမှာဖြစ်သလားမြင်စိတ်မှာဖြစ်သလားကဲဝေဒနာဥပဒနာအရှုခံတရားကျေးဇူးရှင်ဘုဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယအတိုင်းပြောထားတော့အရှုခံတရားဘယ်နှပါတော့ကိုပါရွေးကြည့်သားဒုက္ခဝေဒနာကိုမာဘောတိဒုက္ခဝေဒနာကိုမာဘောတိအပြင်ဧည့်သည်6အမလေးဟဲ့ရိတ်သားရအကျင့်40ရှိပြီဟမ်အပြင်ဧည့်သည်သောမနသဝေဒနာဝေဒနာ ଅନୁ ပါဒနာအရှုခံတရား၉ပါးမလီဗမောဗမောကျုပ်ကနစ်ချေလာများတက်နေတာခုချိန်ဒီခင်ဗျားတို့တရားအရသာဖြောင်းဖြောင်းတန်တန်မရသေးဘူးနေတကာလှဲ့ပြီးတော့ဟောနေတာတနေကိုနှစ်ရက်ဖဲဟောတဲ့မြို့ကိုလဲအဲ့ဒီတရားအရသာလူသိမ့်ချီပြီးညီအောင်ဆိုနိုင်သူတို့တရားပွဲရကျင်တော့အဲ့ဒီတရားအရသာရအောင်ချက်ထားကြတယ်အခုဝေဒနာအရှုခံတရားလေး၉ပါးတောင်ဖြောက်အောင်ပြောတော့နော်စဉ်းစားအဲ့တော့ဒီမှာဥပိ္ပခဝေဒနာမနောမှာပေါ်သည်စိတ်မှာပေါ်သည်လို့ပြောရင်စိတ်တဏှုပ္ပတနာနဲ့ရောသွားမယ်နော်ဒါကမနောဟာရိယဝတ္ထုဟုတ်ပြီနော်ဒီတော့အတွင်းတဏှာမှာပေါ်တော့ချမ်းသာတယ်လို့ပြောတာကမျက်စိကပြောတာလားဒီလိုလုတ်ပြမှာဟုတ်တော့တာ哦အဲ့တော့မျက်စိကသူပိ္ပခဝေဒနာ तू ကချမ်းသာတာလည်းမသိဘူးဆင်းရဲတာလည်းမသိဘူးချမ်းသာဆင်းရဲပြောရင်ကိုယ်ကပြောလိမ့်မယ်ရှင်းလားခုနရုတ်ခိုင်းတာအလကားရုတ်ခိုင်းတာမဟုတ်ဘူးဥပိ္ပခဝေဒနာမျက်လုံးမှာပေါ်သည်ဆိုတာမျက်စိမှာဥပိ္ပခဝေဒနာပဲပေါ်နိုင်တယ်ရှင်းသလားဒါဖြင့်ချမ်းသာတဲ့ဝေဒနာသည်မျက်စိမှာပေါ်သလားအစင်းမှာပေါ်သလားမြင်စိတ်မှာပေါ်သလားဆိုရင်ဘယ်မှာမှမပေါ်နိုင်ဘူးဘယ်မှာပေါ်တော့ချမ်းသာဆင်းရဲဆိုတာမနှောကပေါ်တာအဲ့တော့အလုံးနော်ချမ်းသာဆင်းရဲဆိုတာတကယ်ပေါ်တာကမနှောကပေါ်တာနော်အဲ့ဒါကြောင့်ဦးဇင်းတို့အရင်တုန်းကသင်ထားခဲ့ဘူးတယ်မျက်စိနဲ့တဲ့အရင်ဟောဘူးတဲ့တရားကိုပြန်ပြောမယ်နော်သူတော်ကောင်းတို့တွားရင်လာရင်လည်းလမ်းမှာမစင်ပုံကြီးတွေ့ရဆိုကြပါစို့နော်မစင်ပုံကြီးတွေ့တော့မျက်စိတယ်ဘာနဲ့တိုက်ဟမ်မစင်ပုံဒီဟူတော့အစင်းနဲ့တိုက်ရှင်းလားဘာစိတ်ပေါ်မြေစိတ်ပေါ်မှာအဲ့ဒီမြေစိတ်ပေါ်ပြီးတော့မစင်ပုံအပေါ်မှာဘယ်လိုစိတ်တွေဖြစ်အဲဒေါသစိတ်ဒုက္ခဝေဒနာဒုက္ခပါပဲငါနဲ့ရှင်းလားကောင်းပြီခွေးတစ်ကောင်ကလာပြီနော်သူလည်းမျက်စိနဲ့ဗာနဲ့တိုက်ဗာစိတ်ပေါ်မြင်စိတ်ပေါ်တာချင်းတူတူပဲလူကလည်းမြင်စိတ်ပေါ်တယ်လူမျက်လုံးမှာလုံးတတ်တော့
Nien da de, lu mien lo ba lo da do. Khoi mien lo ngo. Ero, lu ga le ba zay bo. Khoi ya le. Di ma say mo mien na be. Da me kamiyanu wa doka wo yi na phit twa de. Khoi ya. Ah, okay. Na sou da ne daw ma le na. Ta yei de mya mya ne bi yo. Shin la. Ero, tu jai ne dwe twa de. Tu a jai de lo be ya byo lo. Khoi mien lo ga byo da la. Shin la. Tabo bao da la. Ero, mien lo ga ba lo yong me lo. Mi yong me chan na sin ye tu byo nai da la. Okay. Tiwi min ji ya oma da ni yo mien ne. No? Sin ji ne daing gan le le yin ne oma da ni ya pan jie cha de. Ha. Very pretty girl. Eh? Tai la le mai ma ji ba mai ma le ba la. Hou bi no? So lo hey. Ai yu tu pan shin shi la. Shi de. Hai. Sin bwa ni mu mai le do mu lo. Che che le daing gan le le shi ma le nai mu. No, oma da ni yau ja sin da ri buddha along a wo shi ma lan shin ni bi shi ma mai sha ba nya bo. ဟမ် တော့ပါလားဟိုကရှိရကင်းရရှိရသွားတယ်နောက်ကဘယင်ကပါမလားဟာဘယင်ဘယ်ရောက်သွားပြန်သွားပြီလေဘယ်ကပြန်လို့တင့်အိမ်ရှိရပြန်တယ်ဟိုက်ကြံတာတက်နော်အဲ့ဒါဥမာရနေရသူစကားနားမထောင်ဘူးမိမဆိုတာဒီတိုင်းပဲနော်အိမ်ထဲအိမ်ပြင်မထွက်နဲ့ဘယင်ဒီနေ့တိုင်းကလဲလဲလိမ့်မယ်နေမြင်သွားလို့မဖြစ်ဘူးအသာနေမြင်လို့မဖြစ်ဘူးဆိုမှငါပြအောင်မယ်ဟိုကပြလိုက်တာဂိုင်းရှိသေးတော့ပြအဲ့ဒါထားလိုက်ဆိုတော့အဲဩမာရဏီကိုဘယ်သူကမြင်လဲသီဝိမင်းကြီးဒီဟူသောမျက်လုံးဩမာရဏီဒီဟူသောအရှင်ကျေနပ်တယ်နော်ဗာစိတ်ပေါ့အဲ့ဒီမြင်စိတ်ကိုကဲကြည့်လိုက်တော့သီဝိမင်းကြီးကလည်းမြင်တာပဲသီဝိမင်းကြီးရှေ့ကဆင်မောင်းနေတဲ့ဆင်တိန်ကလည်းမြင်တာပဲနောက်ကသက်တော်ဆောင်ကလည်းမြင်တာပဲနောက်ကအကုံလုံးချွေရအကုံလုံးကလည်းမြင်တာပဲယောဂတက်တာသီဝိမင်းကြီးတယောက်ပဲဖြစ်နေရှင်းလားအဲ့မျက်လုံးနဲ့တိုက်တိုင်းပြဿနာတက်သလားဘယ်မှာဖြစ်တယ်ခြေနဲ့တော့အဲ့တော့အဲ့ဒီဝေဒနာတွေဝေဒနာတွေဆိုတာအာယုံနဲ့သက်ဆိုင်ပြီးလာတာဆိုတော့ဒီအာယုံဆိုတာကမြဲသလားကဲမျက်စိနဲ့ဆင်းတဲ့တိုက်ဗာစိတ်ပေါ့ကဲမျက်စိပေါ်တဲ့အခါမှာမျက်စိထဲမှာဗာကြံခဲ့လို့ရှင်းလားဟာလာလိုက်တာလို့ပြောတဲ့အချိန်မှာခုနဥမာတန်ဒီအစင်းရှိသေးလားကဲခမရတို့လည်းဟာမစင်ပုံကြီးလို့ဒုက္ခပါပဲလမ်းလေကောင်ဘယ်လိုလူကပြစ်တောက်ပြစ်တောက်ဒုက္ခဝေဒနာတွေဖြစ်ကုန်ပြီကျင်းတယ်နော်အဲ့ဒီဒုက္ခဝေဒနာပြစ်တောက်ပြစ်တောက်ပြောတဲ့ချိန်ခုနအစင်ရှိသေးလားမျက်စိကလွှဲပလိုက်ပြီလေကျင်းတယ်နော်ခမရတို့ကလည်းလွှဲပလိုက်တာဟိုကောင်လာပြီဟမ်ဟာ okay very delicious food ဟမ်သိအရာစာရှိတဲ့အစာစာပဲငါတို့တော့ဒီနေ့နတ်တုတ်တာပဲဟမ် very lucky day ဟမ်ဒီနေ့သိလက်ကောင်းတယ်သူကတော့တွယ်ပြီဘလို့ဘလောင်ရှင်းလားဘယ်ဟာပြောမနှောကပြောတာရှင်းရသလားမြင်ကြတာချင်းအတူတူပဲဒါပြင်အဲ့ဒီဝေဒနာမှာဟောအကောင့်တယ်ရှိသလားသူကလည်းစားပြီးသွားပြီဆိုတော့အဲ့ဒီဒုက္ခဝေဒနာရှိသေးလားခင်ဗျားတို့ကလည်းကြော်သွားပြီဒုက္ခဝေဒနာဒီဝေဒနာဟောအကောင့်တယ်ရှိသလားဖြစ်ပြီးရင်เออไอ้ดีอย่างเนี่ยตมุริยะวะยะมาเว้ยล้างซ้องน่ะเว้ยเนาะเวทนามันเนี่ยผิดพี่ยินก้าวมั้ยเออไอ้สโลอามิสสะเนี่ยရှင်เนี่ยงาบะอายุงกามกุงเนี่ยตาอายุงตมิอายุงสวยอายุงမျိုးอายุงปิสิอายุงอายุงนี่เนี่ยရှင်เนี่ยทุกข์ทุกข์อุเบกขาเอออายุงก็มาไม่แย้มเว้ยเนี่ยเวทนาแย้มล่ะดีใต้มั้ยငါးပါးအယုံကာမကုံနဲ့မရှင်နဲ့တရားထိုင်ရင်းနဲ့လာတဲ့ဒုက္ခเนาะဒီနေ့ထိုင်လို့ကောင်းလိုက်တာဟိဟင်ဒီနေ့တရားအားထုတ်ရတာကောင်းလိုက်တာကောင်းလိုက်တာဆိုပါလေဒုက္ခဝေဒနာကောင်းလိုက်တာဆိုတာအဲ့ဒါဟောအကောင့်တယ်ရှိသလားဟင်တိမ့်ထားလို့ရသလားဒီနေ့ဟိငါညာနေထက်လိုက်တာရှုလို့မလို့ကိုကောင်းလိုက်တာကိုပြောမနေတော့အမေအဲ့ဒီကဒီလူတရားအားထုတ်လာတာမဟုတ်ဘူးသူစည်းစိမ်ခံလာကျင်းနေသလားဒီနေ့သက်သောသက်သာထိုင်ရလို့သူကကျေနပ်လာလားအဲ့ဒီတစ်ချိန်မပြီးသေးဘူးနောက်တစ်ချိန်ရောက်မလို့ခုကျဘလို့ဖြစ်သွားတယ်မသိပါဘူးလေငါချွေးလို့ပြန်လို့ဟမ်ဘာဝေဒနာကျင်းအဲ့ဒီဒုက္ခဒုက္ခဥပိ္ပခာရောမြဲသလားအကောင့်ထင်ရှိသလားဖြစ်ပြီးရင်ကျင်းနေတယ်နော်
Ero kanzamu suraga, kwelu da bionida. Take a yedi do. Nale on bioya ye, do mashida, kanabanaba. Tabioji da barile. Kanabanaba. You bet kana sura yulanana. With the nekanaga. Say nothing at all when you are. Tabioji nagaji. Hori with the nekana, kanzamu sura. Yoga kanzara la, nanga kanzara. Nami dule nankanarema babida. Get it or sing it to him. Obino? Piano with an asa with an ajin shu, I'm a dukan with an awa, dukan with an amidi, vizanadi. Chanare with an awa, chanare with an alo, jin shu. See no? Sing it with an awa? Sing it with an alo, jin shu, solo. Oh, Jesus, Masi, Sarah, Yu, Yotadru. Chanai, Chanari, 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 Madame Jula. Sing it, sing it, sing it, nigh Nare, nare, nare. Gong in. Gong ne, gong ne, gong ne. Da Pia Hore, da Hora. Sienna. Eri Nokama, Pia Banabian children. Eri Duka with an alide. The Muria Dama Nuba Diwa. Chile, Chile. Chile, Chide. Yele, Pedia. Sienna. Pinne dale, Jenjin Shu. Pinne dale, Jenjin Shu. Pinne dale, Jenjin Shu. Ginella. Paruzo, come down to go with an ave gigi, say veggie. Say down to Badana Biorale, Daraga, say down one, Daraga, say dandy, Bazanadi, that dog of that, say down one, that dog that say dandy, Bazanadi, Zoro, get on it. Loba Pien, Loba Pima, the Doda Pien, Doda Pima, the Bazanadi, Bazanadi, so the Gora. You know? Tayane, Tayaradi, Madayaye. ဒီမှာဒီမှာအဲ့ဒါနန်းခန္ဓာတွေနော်စိတ်လို့ပြောလဲမှန်တယ်ဝေဒနာလို့ပြောလဲခံစားတာသင်္ချာယင်ခံစားတာရှုစိတ်သင်္ချာယင်စိတ်ရှုဆိုတော့ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကတော့တော်တော်ကောင်းလို့ဦးဇင်းတို့လူပိန်းနေအားလုံးနားလဲအောင်ပြောလိုက်ပေါ်ရာရှုပါတယ်ပေါ်ရာရှုဆိုတာဟာဒီနေ့နေလို့ကောင်းလိုက်တာဘာရှုက နေလို့ကောင်းတာရှိလေဒုက္ခဝေဒနာလားဒုက္ခဝေဒနာလားလုံးနေနေတော့ဟင်ဒုက္ခဝေဒနာနာမည်တနေရင်နေကောင်းတာဘယ်ဟာလေးကိုဒုက္ခဝေဒနာနဲ့လိုက်တိုင်ရင်ဒုက္ခရောက်ကုန်လိမ့်မယ်အဲ့တော့နေကောင်းနေရင်နေကောင်းနေတာရှုမကောင်းရင်စိတ်ထဲမှာကျေနပ်နေရင်မကျေနပ်ရင်ကွာတာရရင်မတာရရင်အေးနောက်ထပ်ကောင်းစင်မပြောင်းရင်ကျေနပ်သလား ဘာလို့ဆိုဦးတယ်သတိပဋ္ဌာန်ကိုခြုံဟောရမှာမို့လို့နော်ဝေဒနာကြီးတသက်ဟောဆိုတော့ဟောလို့ဖြစ်ပါတယ်ဒုက္ခဝေဒနာလေးပေါ်ဆိုက်ကြီးချမ်းသာတယ်ချမ်းသာတယ်ကြည်နေကြည်နေနဲ့ဒီချမ်းသာတဲ့ဝေဒနာလေးဟာဖြစ်ပြီးရင်ဒါကအကျယ်ပြောတာအနုစိတ်ဟောတော့ချမ်းသာတယ်လို့သိလိုက်ပြတ်သွားလိုက်ဆင်းရဲတယ်လို့သိလိုက်ဒါနောက်ဆုံးမှာတမှုတရားဝေရဆိုတာဒီလိုပြောတာသူတော်ကတော့သင်ထားဘူးတာပ
ไม่ใช่ด่าด้วยมาไม่ใช่ด่าด้วยอ่าโลจวนจริงดีด่าปริยาเรียนเพียงดีแต่ละดอกมันดีจริงนะด่าแต่ยังจะบอกเบี้ยวเองเขมรู้ว่าน้อยจริงดีด่าเอ๊ะได้ไหมเด็กเอ็ดดีดีใส่ใจจ้ะล่ะตาอายุเนี่ยได้เลยไม่ยาวตัวมีอายุเนี่ยได้เลยไม่ยาวตาตาไม่ขาดลูกเนาะกูเนี่ยถ่ายเลี้ยงเบี้ยวแต่ดอกไม่ยาวเลย ใช่ไหมยิ่งตาเดียสักครั้งลาวันเนี่ยเด็กเดียสักครั้งลาวันเนี่ยลูกต้องเปลี่ยนนักก็ทุบปูจุจุอีกกับทุบปูนี้อันนี้ทุบปูนี้อภิญโกเอ็งมาท้าแกดีปนี้เนี่ยพาลาปูเฮ้ทุบปูบาดละแต่ช่วงนี้ไรลามาด้วยพี่ต้องพี่ต้องดูแต่ไม่ได้มาลูกนี่จ้ะนี่มาอาเจ้าละไม่เดียวลูกใช่ไหมนี่มาอ่ะก็ไม่รู้ยังมาดีละเอามาตัวเดียอาเจ้าหนีเดี๋ยวเราไปดูน่าอย่างลูกใช่ไหม ตบบ่าวด่ะเอ้อตู้ตะแกตีหลุล่ะไม่ตีหลุล่ะตะแกลุ่นนี่หลุล่ะไม่ลุ่นนี่หลุล่ะตะแกลุ่นนี่เลยส่วนเอ้อน่ะเลี่ยวอองกูเนี่ยมาใช่แล้วเนาะแกพี่รอ
เวทนาเว้ยเปียวๆสิทธิ์เว้ยเปียวๆเนาะบาสิทธิ์เว้ยปอๆปอตะเหมะหาผิดไปยินเนี่ยเนี่ยเตียสิดล่ะสิครับโลกะตะมัยโลกะยีเด้มาเนาะตีกั้นไข่เนี้ยนี่แหละงางะอุสาบาลุโซနိုင်เนี่ยเตียสิครับดาဖြင့်โลภะสิทธิ์ปอๆมาติสิไม่สิสิเว้ยอ๋อดาเจตสุရှင်บ่กุเสียတော့พระอี้อ่ะตติปทานะตกโกชုံชะไป ตะคู่จึงขอฮ้อนี่มั้ยซะเวทนาเล่ไส้จีนานามันตีนาเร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 ไอ้นามุเล่ไส้จีเนี่ยนี่มานาราเบมะเล่จีတော့นาเรตะบอลิเบอะกောင်แท้อยู่โหโทรมานาราลิปอละเดโอ้หุตาเวนาราลิปอละเดอ้อหุตาเวเอ้อล่ะอ้อหุตาเวဆိုတာตมุริยะธรรมะหึตมุริยะผิดနေတာကိုอภัมมันชุเลยရှင်းล่ะ ရှင်းသလားရှင်းနေတာဟုတ်ပါမှန်ရှုနေအဲဒီလိုတော့မှကြည်ကြည်တယ်မှဒီပေါ်တဲ့သဘောလေးကဖြစ်ပြီးရင်ပြတ်သွားပါလားဆိုကြည်လိုက်တယ်မရှိဘူးကြည်လိုက်တယ်မရှိဘူးဩပြတ်တတ်တဲ့သဘောပဲရှင်းတယ်နော်ဒါဝေဒနာကိုစိုက်ကြည့်နေရင်းနဲ့မှသိတာသဘောပါသလားစရှုကာစပုဂ္ဂိုလ်တမာတိကလည်းအာနေသတိဝရိယကလည်းအာနေသေးတဲ့ပုဂ္ဂိုလ်ကနာရာနာရာရှင်ပြပြောက်ကုန်ပြောက်ဘူးဟင်ဘယ်လိုဖြစ်ပြပြော
จีน่าตะล่ะบ่าวซอตู้เวทนาตะบ้องมาบ่ติดดิเว้ยเอ้อล่ะนี่อุเซนโนอะเต้ๆหัวมาซออ่าเมใส่จี้นี่กว่าใส่จี้นี่งาใส่จี้ไหนอ๋องลูกกูอานาปานะกรรมฐานไปเลยซอล่ะจาๆไทไหนอ๋องเลยเล็ดจี้อ่ะเลยนาวปอล่ะเลยปอมาใส่จักไข่มาหมู่สิอ๋องเนาะมะต้มมะลุบเว้ยเนี่ยแกอานาปานะลุ้นนี่เลยเฉยมานาเลยไม่เปลี่ยนกูกว่าญาณเลยไม่เปลี่ยนกูกว่าญาณๆนานาจริงๆใกล้ๆแค่ๆบาตันจาๆอุปิขาเว้ยซอล่ะ ထိုင်မှတရားလားကြားကြားထိုင်မှတရားလားငင်းမလေးပါနဲ့ကွယ်ဒါတွေပြောနေစရာမလိုဘူးတရားအားထုတ်တဲ့လူကသိကိုသိရမယ်ကိုယ်စိတ်ကိုထိမ့်သိမ့်နိုင်အောင်ကြည့်နေတာဟုတ်နော်လောကမှာကိုယ်စိတ်ကိုထိမ့်သိမ့်နိုင်တဲ့လူနဲ့မထိမ့်သိမ့်နိုင်တဲ့လူဘယ်သူကတန်ဖို့ရှိလဲအဲ့ဒီအတွက်လက်ကျင့်နေရတာဘာမှစောရကတက်စရာမလိုဘူးရှင်းလားငင်းငင်းထိုင်ရမှာလားထိုင်ဖို့ထိုင်ရမယ်ရှင်းတာတော့ ထိုင်နေမှတရားလားဟုတ်တယ်ကွာထိုင်နေမှတရားရက်နေရင်လည်းအမထုတ်တတ်လို့တိုင်ပြီးရောရှင်းလားပေါင်းစုတို့ထိုင်တာလေ့ကျင့်ပြီးမှရက်တာသွားရက်တာပြီးမှသွားတာသွားသွားတာပြီးတော့မှအိတ်တာသွားအိတ်တာတော့အရင်သွားမလုပ်နဲ့နော်ခြေနဲ့ကလားဘောင်းစုထိုင်ရင်တော့ငိုက်နေတဲ့လူကအိမ်ရင်မှရင်သေးကြတယ်ဟင်ဇောတွေကိုအတန်တန်ကြကုန်တော့ခြေနဲ့ကလားလှုပ်တာတော့အရိယာဘုတ်လေးမျိုးလုံးလုံးရမှာပေါ့ ဒါပေမဲ့ကိုယ့်အတွက်စိတ်ချအောင်ထိုင်တာလေငိုက်လဲစိတ်ချလဲချငိုက်လို့ရတယ်ဟမ်တွေးလဲစိတ်ချလဲချတွေးလို့ရတယ်ရက်နေရင်လည်းတွေးလို့ရသလားမရပါဘူးနောက်ကိုယောဂီတွေကိုဦးဇင်းတို့ကကမ္မထမ်းပေးရင်ညနေ9:00ကြီးညနေ9:00ကြီးခွဲဆိုရက်ကမ္မထမ်းချိန်ဆိုတတ်တတ်ပေးထားတယ်အဲ့တော့ရက်ကမ္မထမ်းချိန်ဆိုယောဂီတွေရှုံ့မဲ့ကုန်ပြီသူတို့မပိုင်တာပေါ့ကုန်ပြီဟမ်သူကထိုင်ရင်းနဲ့မှအစ
ji, no, sa ji sura dukha vedana wa, dukha vedana midi pradana di, chanare vedana poyin, chanare vedana ma, ti, senyere vedana poyin, senyere vedana ma, ti, diya sama. Agarum shepya pibya dvam lo na, budumam bia nami, budumam lamudhi bau. Shedana, o kwe dvare ne sala, o ma, makao mu lo ti de, asli lauka. ตะไลสันตีเว้ยชีวิตคุ้ยโอยี้อ่ะแหละนอกแต่ละคุ้ยดีๆจ้ะอมีกุ๊กจี้นี่ล่ะวะนบัวเราตุบูเว้ยหึตุอ้าย่อตั้วบีสู่ราตีတော့อตาลิอมีนี่กุ๊กจี้นี่แหละเลุจ้างาคิดกုံตั้วบีเอออุเซนซินซาจี้เลยคุ้ยโอยี้อ่ะงุ๊ดดุ๊ถ่านจี้ไหนเลยคุ้ยเฉ่ซูเรลูเลยไม่จี้ไหนกู โอ้นี่เป็นแม่เลยงาတို့อ่ะဟုတ်ป่ะโอ้တော့อย่าไม่ยောက်တော့อูပြောလို့ဆိုလို့ကိုမကောင်းဘူးပြစ်တောင်ပြစ်တောင်လို့ကိုอูราကိုသိညင်ညင်လီလီရှင်းလားဟုတ်ပါဘူးခွဲကိုဘေးရောက်နေတာကိုကြော်ညာနေသေးတယ်အရေးတွေမှာသဘောပါရဲ့လားရှင်းရောရှင်းလားခွဲထမိုက်တဲ့လူတွေတပုံးကြီးရှိသေးတယ်ဟင်ခွဲခွဲအိုကြီးကကြိုက်မရတော့ဘူးဆိုရင်ဘာလုပ်လဲဘေးထွက်ထိုင်နေတာဒါလေးစိတ်မျိုးလေး
ောက်ဆိုငါမနိုင်တော့ဘူးသိတယ်အိုပြီတဲ့ခွေးရသည်သဘောပါရဲ့လားခိုင်းတာဖြင့်အလုတ်တရားနော်ဝေဒနာဆိုရင်ဝေဒနာမှန်သိပထမအဦးဆုံးအရင်သိပါဦးသိပြီးတော့မှသူ့သဘောလေးကိုစူးစမ်းပြီးကြည့်နေတယ်စိုက်ပြီးကြည့်မှသိတယ်ဒါကိုဦးဇင်းတို့ကစူးစမ်းကြည့်မှထိုးထွင်းမြင်တယ်ထိုးထွင်းမြင်မှပိုင်းချအမေဒါတော့မမေ့သေးဘူးကျေးဇူးပါဗျာသာဓုပါလို့နော်ဘသူတွေဘလို့စောရကတက်တယ်ခင်ဗျားတို့ဝါဒမပြောင်းလိုက်ပါနဲ့နော်တကယ်လက်တွေ့လှုပ်ကြည့်တဲ့လူတိုင်းသိပါတယ်နော်စူးစိုက်မကြည့်ပဲနဲ့ထိုးထိုးထွင်းထွင်းမမြင်နိုင်ထိုးထွင်းမမြင်နိုင်ပဲနဲ့ပိုင်းချမသိဘုရားရှင်ကိုရောင်မြတ်ကြီးတော်ဗောဓိပင်နဲ့ရွှေပလင်ပေါ်မှာဒီနေ့ငါဘုရားမဖြစ်မထတော့အရတဝရိယလုံးဝမလျှော့တော့တဲ့မဟာဝရိယတော်ကြီးကိုအမွန်တင်ပြီးတော့အဋ္ဌံဝင်လိုက်တယ်။ဒါမို့တဏှာကြီးမလုပ်ဘူးကွာ။ဟင်?ဆန်ငါမနဲ့မလုပ်ဘူးကွာ။ဒါလားမလားမလားဟုတ်လား။လို့ကိုလိုအပ်တယ်။ကိုကိုကိုထိမ့်တဲ့လောကမှာထိမ့်ရသိမ့်ရတာကိုကိုကိုလောက်ခက်တာမရှိဘူး။ဟင်?တော့ကမှအဆုံးမအခက်ဆုံးဘူးလေ။သူများလိမ်မအောင်ပြောရတာလွယ်တယ်။အတိခောက်ခက်။အဲ့ဒါခင်ဗျားတို့ကြည့်တော့အမြဲသတိထား။မသိဘူးလားသိတယ်။ရှောင်းကလား။ရှော့သလား။လွတ်သလနေရလိုက်ဆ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 က်အကုန်ပါကျင်လာကိုပြောတာလေးအရာရောက်မှကိုဟုတ်တယ်တင်လားကျင်လားတလားကျင်ပါပါအဲ့တိုင်းနေရင်အဘိဇ္ဇာဒေါမနတကဲမလားမကဲပါဘူးအေးအဲ့ဒါအဖြေပဲလောကမှာဘာမှကိုမပိုင်ဘူးဆိုတာအတန်တန်အဖန်ဖန်မြင်လာမှအဲ့ဒီတောင်းတခြင်းကြောင်းကြခြင်းတွေဆွန့်လွတ်နိုင်မယ်ရှင်းတော့ကောင်းပြီဒီတော့အကြည့်ဝေဒနာလေးနဲ့ဘယ်လိုဝေဒနာပေါ်ပေါ်စိုက်ကြည့်ပါစိုက်ကြည့်ပါများလာရင်ဝေဒနာသဘောကိုသိလာမယ်ဒူးကနာလာလားပေါင်ကနာလာလားခြေသလုံးကနာလာလားခါအောင်နာလားပါလေနာတဲ့သဘောအောင်တဲ့သဘောဟမ်အကောင့်ထဲတွေလားသဘောတွေလားအေးဒူးတောင်ပေါင်ခါလက်ခြေသလုံးတွေ့ရမှာလားဝေဒနာသဘောလေးတွေ့ရမှာလားနာပဲခုနကဒူဝနာလာလာပေါဝနာလာလာခါအောင်နာလာမိတော့ဝေဒနာသဘောလေးပါဗျာဖြစ်ရမှာအောက်ရနာလာပြောနေတာဟုတ်ဗျလိုချင်တာပြောရင်စိတ်စိတ်စိတ်လိုချင်တာကြစိတ်ဟင်လိုချင်တာကြတော့အခုစိတ်နဲ့ဝေဒနာတွဲဟောနေရတာဟုတ်ဗျတရားမဆုံးပါဆိုလို့ဟင်လိုချင်တာပြောတော့အလိုမကျတာပြောတော့စိတ်ရှင်းသလားအလိုမကျတာစိတ်ဒေါသစိတ်ရတဲ့တော့ခံစားလို့မကောင်းဘူးနေလို့မကောင်းဘူးဒါပါလေဝေဒနာအဲ့ဒါကြောင့်မစိတ်နဲ့တော့ဟောတာပါကောတော့ဝေဒနာအမလေးဒါမို့နာမည်တွေလွဲမယ်ပြောတာဒါမို့ဝိပဿနာရှုတဲ့ခံကြတော့ဝေဒနာလို့နာမည်တက်စိတ်လို့နာမည်တက်ပြီးရှုမလားပေါ်ရရှုမလားလိုချင်တဲ့စိတ်ပေါ်ရင်လိုချင်တဲ့စိတ်ရှုလိုချင်တဲ့စိတ်ပေါ်ရင်အလိုမကျတဲ့စိတ်ပေါ်ရင်နေမကောင်းဘူးကွာမကျေနပ်ဘူးကျေနပ်တယ်နာမည်ပြောင်းကြလို့လေလားဆဲကျင်တယ်ဒင်းတွယ်အောင်မှာတွယ်ကျင်တဲ့စိတ်ယူကဲပြီးရောရှင်းလားဒါဝိပဿနာမရှုတတ်เสียလို့သေးလားတွယ်ကျင်တယ်တွယ်ကျင်တယ်ကြည့်နေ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 ဘာတွယ်မှာဘာတွယ်မှာဘုသူတွယ်မှာလို့ဘာတွယ်မှာလို့ဘုသူတွယ်မှာလို့ဘာတွယ်မှာလို့ဘုသူတွယ်မှာလို့ကြည့်လိုက်ရင်ပြောင်းသွားပြီကျေနပ်သလားအဲ့တော့အဲ့ဒါလေးကြည့်ပါများလားတော့အဘိဓါဒေါမနတ္တလာအောင်မလားကောင်းပြီစိတ်ပေါ်ပေါ်ဝေဒနာပေါ်ပေါ်ပထမအဦးဆုံးလို့ရမှာစူးစိုက်ပြီးကြည့်ရမယ်ဘောက်ပေါ်တာကိုပေါ်မှန်းသိရမယ်ရှင်းသလားအဲ့ဒါဘုရားရှင်ကိုရောင်မြတ်ကြီးပြောတဲ့တတိပဋ္ဌာနာတုတ်အတိုင်းတဆိုရင်မတိမ်ဟောထားတာပေါ်တာကိုပေါ်မှန်းသိပေါ်တာကိုပေါ်မှန်းသိနောက်ရှိမရှိကြည့်ပေးပြန်ပြောရှိမရှိကြည့်ပေးဆိုတာသမှုရိယဝေယဝကြီးခိုင်းတာကျေနပ်သလားနာတဲ့ဝေဒနာလေးပေါ်လာဩနာလာပြီဩနာလာပြီနာလာပြီဆိုတာဖြစ်လာတာကိုသိလာလားကျေနပ်သလားဉာဏ်နုနေတဲ့အချိန်မှာဒီတိုင်းပဲသွားမှာဩပြောက်သွားပြန်ပြီဩမရှိပြန်ဘူးဟမ်
ပေါ်လာပြန်ပြီအော့ဖြစ်လာပြန်ပြီအော့ပြောက်သွားပြန်ပြီအော့မရှိပြန်ပြီကျင်းနေသလားအဲ့ဒီကနေညံလေးရင့်လာတော့မှလောဘစိတ်လေးပေါ်မှဒီကြည့်လိုက်တော့အဲအဲ့ဒါကနောက်ဆုံးမှသမှုတရားဝေယဓမ္မနုပ္ပတိဝါဆိုတာလာမှာစိတ်ဓာတ်သမယဝိဟာရတိပေါ့ဟင်စိတ်ကြည့်တော့စိတ်ကလေးမရှိတော့ယုတ်ကြည့်တော့ဝေဒနာကြည့်တော့ ရှိတာတွေ့မလားမရှိတာတွေ့မလားဒါကြိုးပြောထားတာမရှိတာတွေ့မယ်လို့ဒါမှခင်ဗျားတို့မယုံနဲ့အောင်ရှင်းလားသဘောပေါက်လားပေါက်ပါဘူးကုသမင်္ဂလာရတော့ဩတင်ဘူးတယ်လေဩဩဆိုတာဘယ်အုပ်ချိုက်လဲဟမ်လောဘစိတ်ကလောဘစိတ်ကလေးပေါ်လာဒါပြီးငါတော့တောင်းဝယ်ဦးမှာငါလည်းမတွေ့တာဟမ်အဲ့တော့ဇာတိကပြန်ပြန်ပြန်ပါမရှိတော့ခါပဲဟမ် တော်ပါလားအဲ့ဒီလောဘစိတ်ကလေးပေါ်တော့ဩငါတရားထိုင်နေပါဆိုရင်ဘာလို့ပြောမလဲဩပေါ်ဆိုတော့သို့သောငါဘာလဲငါတွေးနေပါလိမ့်တော့ပြန်ရှာယူရတယ်ဂျင်းနဲ့သလားအဲ့တော့စိတ်တိတ်ပေါ်ပေါ်မှာသိရှိမရှိရှိပြီဘာတွေးမလဲမရှိတာနေစသိတာကမက်ကမရှိတာကသိတာကဟောစာလို့အော်ရင်တော့အတော်ချော ရေးကြည့်တာအလုတ်ချောဖို့နော်ကြောက်ကမိုးကိုရောကြီးတောက်ဆုံးဘာလို့ဆိုသူတို့ကကျုပ်တို့ထက်ပိုတက်တယ်သဘောပါရဲ့နော်ဘယ်ပေါင်းဆောင်ကပြောအမလီအလေးစားဒုက္ခသင်္ခါရသဗ္ဗေသင်္ခါရအနိစ္စအောင်မှမြိုင်လို့အဟုတ်ကြည့်လိုက်တော့မျက်နာတွေကထော်လန်ပုတ်နေတာရှင်းလားကြည်လင်အေးချမ်းတဲ့ယုံကိုမတွေ့ရဘူးတကယ်တရားသိနေရင်တောင်းတဆရာလည်းမရှိဘူး ကြောက်ကြတာလည်းမရှိဘူးအေးချမ်းအဲ့ဒီအေးချမ်းနေတဲ့လူကလောကဝတ်လည်းကြီးတယ်ဗျာဟင်တချို့အဲ့ဒီတရားမသိမတောက်တစ်ခေါက်လူကဘယ်လိုလူတွေနဲ့ကိုစကားပြောချင်တော့တတိသာယူတော့မယ်ဟင်လူကလူစိတ်မပေါက်ဘူးဆိုယူတော့မှာရှင်းလားတရားသိလာရင်မပြေလည်တဲ့လူမရှိတော့ကျင်နဲ့သလားမပြေလည်တဲ့အရက်လည်းမရှိတော့ တရားသိလာပြီဆိုတာနဲ့အဲ့ဒီအသိကလေးဝင်လာတာနဲ့ပြေးလေအောင်အကုန်ပေါင်းတတ်တယ်။ဟင်ဘယ်သူပေါ်မှာမှလဲပိုစရာမရှိသလိုဘယ်သူအတွက်မှလဲရော့စရာရှိဘူး။ဘာလို့ဆိုတွေ့နေတဲ့တတ္တဝါတွေအကုန်လုံးခန္ဓာပဲနပါ။ဘာသစ္စာတွေကြီးလဲ။သူလဲသူတို့ခန္ဓာသူကိုယ်လဲကိုယ်တို့ခန္ဓာ။ဒီဒုက္ခကြီးဒီဝတ်ကြွေးကြီးဆက်နေကြရတဲ့လူချင်းချင်းနှခမ်းပဲချင်းမိမုံနေကြပါနဲ့တော့။ တော်သားချင်းသူလဲတောင်းစားကိုလဲတောင်းစားသူလဲသူ့ဘာယာစာပြန်ပြန်ရှိတာသဘောပါသလားဒါကိုဆရာတော်ဖျားကြီးကတော့ပြောရှာတယ်မြို့ထဲတိုက်တွေပြန်ဆေးတွေတုတ်ပြီးကြွေပြားတွေကတ်တယ်လူနဲ့ဆေးတုတ်တယ်လူနဲ့မလို့သူ့တိုက်ကဘလို့ငှားတိုက်ကဘလို့ဆိုတော့မင်းတို့ကွာသူ့ဘာယာစာခေါင်းတလားတွေနဲ့စောက်ထားတဲ့ သူတို့တဲလေသူတို့ပြိုင်နေတဲ့အတိုင်းဟင်သူ့ဘာယာစာဆိုတာခေါင်းတွေလာပို့တဲ့ခေါင်းတွေနဲ့ကိုယ့်ကိုယ်ဟိုကဆက်ဒီကဆက်နဲ့ရိုက်ပြီးတော့ဆောက်ကြတယ်မလားအဲ့ဒီဆောက်ပြီးတော့ကလေးရွှေလေးပါလေးပါလာရင်ဟင်သူကအပြိုင်ကကိုယ်ကအပြိုင်ကလှုပ်ပြီးတော့အဲသူ့အိမ်ကလာတယ်နားရတယ်ဘယ်အိမ်ကြီးကြီးသူ့ဘာတွေနေတာလားအာသူ့ဘာတွေနေတာဟမ်ဘယ်ခန္ဓာမှန်သူ့ဘာရှိတော့ခန္ဓာမှန
Sandri Maside, no? Let we go and take a great hand of Yora, the two Yadi Leside. Eromino Kanaji, Adua Yi, Seo Yi, eh? Yoga Deji, Jilu Yolo, I do the Amoa. Mani am unit, unit, machine. Unit Nanganaga for Ograb Yora. Siena. Hello Kanaguya. Yoga is huge. Yoga do tan la do abada do fia hora. เอออนาชิโลอนาโยคะเนี่ยมุโลปัตติดิอะคู่โหวะทาเลยสรบาดิโลปัตติดิရှင်းล่ะซ้าเนี่ยเนี่ยไดทมิ้นซ้าเนี่ยญาติซ้าเนี่ยโหลดาซี้ตองเนี่ยล่ะရှင်းล่ะเอลูฮอลูเตเตียมะฮอวูดิโลพุ้งนี้ดิเลยลงกะมาชิดิจีนะล่ะตะบ้อบ่ล่ะคู่เค้าเหมียวรู้ดาเปียวรู้สรุหยะนี่ล่ะหึตุบะดิล่ะอะตุบะดิล่ะเอ้กูอะตุบะดิอะตุบะนี่ได้ไอ้ห่า
kau dah lalu mau jawab mana jawab? Oh, mana lah? Eh, aduh, balik nilai mesti yang kagui dah lah, ubi. Jadi, no? Yang lu belok kagui di kanan hati malam tu juga. Kau miji. Eh, tetapi beranak tu mah. Sih boyin, sih shu, wajan boyin, wajan shu. Kenal yang tu siapa yang jawab? Wajan boh boh mah? Sih boyin, boh mah? Ti, ti biro mah? Si mesi cibe, yang jauh. Wajanah boyin, komadi, si boyin, komadi, si mesi cibe. Kau si bolo, si cile jero, kajero, si cuy malah mesi dah jauh. Kau wajanah bolo, wajanah cile, wajanah cuy malah mesi dah jauh. Dah nausau, nyanyi labi sura cincar. Jauh kalau cile je, mesi dah baju. Si kalau cile je. Oh, ini mesti ada yang demali ni biji, demali ni biji dah suri, demali nubat na dosa ni. Kena tak? Tapi apa bau tak? Tuh, aku cuci kumi malah lu milo. Siapa lagi? Mienya lu sih deh, mienya lu sih. Tuh, mienya luka, nyale. Dua, mian dua udah bihwam. Cuci kumi malah tu lah, mienya mulu dah pilih. Dah aku sorang kat sini jenar dua, mienya lusi dia so, si dia lusi dua aku asyuk. Jenar tu lah. Tiang hoon ni sura, dah aku tu cua. Hoon ni tiang ni bukan, light sorang kat ten ni jenar dua, tu bunyi. No, aku uzin aku hoon ni so, amali Bali dolar ni aku tu kahli cung dulu kuah, teriak dulu kau jualan ada. Bali jauh biru, tiang hoon ni dah mampu benda u. Ero cung ni jenar amali ekowo bahu o mamamu lo, eh? Aji ling bong ling mamamu lo, suksi ni kah ni dah, eh, mende hoon gula. Tahu bala, amianna le orang hoara, amianne kaya sejak itu usaha pun dibuat. Enak demak di gaya tahu. Tiap hari lama itu, tiap hari amian buat ada demiu. Kena tak? Kau amianne jero, amian pun nanti itu usaha pun hoara, cecen si cecen mianai tak? Mianai muka, jua sama. Mianai ni sura buka le, mianai le awak sejua tu aja sama biola. Mian bibi sura sura kat sini amlu. Malu, alu malu dia lumu lusuk agak dina. Kalau tu orang tu duri ha, cetan zari pichinye, kori cetan jare tiari mati bene, cetan zam cemla. Macam ni mula, baru tu ngoyi si ngoyi biaya ni, kau si kau biaya ni, yaru si, aku yaru tu mana tu meji, aku tu mei bule, no aku yaru mana ni luri. Melo yaru ni aku tu beha yeji dong lu mili, mili siapa aku tu nak mana, aku lorong tu yaru mau pihok yeji ni. Tolong kau orang kira cuma tak terisi, siapa lah? Eh, aku tahu lah. Oh, biar di luar dia halu, mianu. Waktu tu buat apa melujur? Tiada le, melujur. Tu jaru belujur. Ni jaru belau mian malah so mami ni kurang ni. Waktu ni dia bilam lah sampai ujung bumi. Dah le dia dah ni jaru belujur lah, siapa lah? Alu tu bawa bawa lah. Bawa tu, di dama asli tu mesti cara luar, mian mian dek langsing tu, tuan kum tuan ni. Jadi, jadi tadah naji outan jalan ni, lumiori outan jalan ni, bahaya lu leh tu. Hari ni ni ada, dege dama asiti, kue piao ni lu. Siapa? Eh, di tiari ya, betul resi masih ni am. Pula bahasa mana ni, betul semua dah ni am. Eh, piao semua tu lah, piao loba. Mereka kena lah, loba kena ujian kena. Kalau saya demi esy y lo ye ni loba ne ujian lo ya maya. Masuk. Bermania ni saya ni ni lihat dulu yo yo malah bi. Tapi esy y lo ni ye ni waktu dia atuh lo cuma bi. Oh lah bi. Jauh siapa siapa di sana ye ni wo. Benia ma benci bi bi. Tiada do alu ku, tiada do ujian ku, ujian lo. Lumai yang boleh, siapa nak? Lubida bosu na, tadah na dua mahve lubida na ini. Tadah na apa marong, apa ayong kamu gong, esa kama dana cingkuma, kudo mana mesti? Tadi lebi ya, wajah bisya, wajah suraga, mesti dah, agak su, payah mesti, mesti dah, yang lu dah. Wajah tengkar, tanda ya, sahaja loko jadi sura mesti jauh la. Adakah loko itu mian ha? Wajah bisya, tengkar, ke mesti bayar loko jadi sugrega itu masih sesenit jah, faham la?
ไม่ไปอ่ะก้องซุคว้ยနိုင်ดล่ะไม่คว้ยနိုင်ดิปกโกนี่หลุผิดแก่ดล่ะผิดบ่หลุผิดแล้วผิดขันมาตะนับผิดแล้วผิดขันมาตะปี่ตะได้ปกโกนี่ไม่ผิดจริงดล่ะครับโหกระเหมรู้ว่าศาสนาบ้ามาล่ะศาสนาด้วยมาครับแล้วเพียงอัจฉะตั้งจักได้อสงมาสิบ่สิใช่ครับแล้วเพียงอารมณ์หน้าเลี้ยงชวนจ้วยไล่มั้ยเวทนาเว้บ่ๆสิทธิ์เว้บ่ๆเวทนารู้เว้สุๆสิทธิ์เว้สุๆมิมิขันธ์มาสิเนี่ยไอ้ขันธ์ซ้ําหมู่ก็เมยดล่
ချင်းဆိုတဲ့စိတ်တွေရောမရှိပါဘူး။ပူဆွေးသောကရောက်နေတဲ့စိတ်တွေရောမရှိပါဘူး။နာကျင်ကြိုက်ခဲနေတဲ့ဝေဒနာတွေရောမရှိပါဘူး။ဘယ်တရားပေါ်ဖြစ်ပြီးရင်ကိုကဒါဖြစ်ပါမဖြစ်ပါနဲ့လို့ပြောလို့မရှိပါဘူး။ဒါပြဘယ်တရားဖြစ်ပြီးရောမရှိပါဘူး။ဘာသစ္စာသိတဲ့ဉာဏ်ကကဲမင်းနဲ့လာမမှန်ကန်ကသိရင်ဒီဘုက္ခုအဘိဇ္ဇာပြပါဒလာအောင်မလားပြပါဒအဘိဇ္ဇာနေလာမှလူပိသလာရှင်းလားသလားအထက်တန်းကြလာမယ်ရှင်းလားနော်အားလုံးနဲ့သက်ဆိုင်မသက်ဆိုင်ယောဂီတွေနဲ့ဆိုင်တဲ့တရားလားလောကလူဖြစ်မိတရားရှင်းလားတော့လူဘဝမှာဗုဒ္ဓရဲ့အဆုံးအမသာမရှိရင်လူမဖြစ်ဘူးကျင်းလာသလားဘာလို့လောဘကင်းအောင်သူတို့နေနိုင်သလားမနေနိုင်ဘူးလောဘမကင်းနိုင်ရင်သူ့မှာတောင်းတခြင်းတွေလာတော့မယ်ဒေါသရောကင်းသလားမကင်းရင်ကြောင်းကြမှုတွေလာတော့မှာတောင်းတမှုကြောင်းကြမှုတွေပဲအချိန်ကုန်နေဆိုရင်သူ့လူဘဝဟာမြတ်တယ်လို့ခေါ်မလားလူပိသပြီလို့ပြောလို့ရမလားအေးအဲ့တော့အဲ့ဒီတောင်းတမှုကြောင်းကြမှုကောင်းအောင်လည်းမေမလို့ခြင်းနဲ့မလို့ခြင်းနဲ့မလို့ခြင်းနဲ့လို့ပြောနေုံနဲ့မရဘူးသမုဒိယကိုအယံပယ်လို့မရဘူးဒုက္ခပိုင်းခြားမသိပဲသမုဒိယပယ်နိုင်ရိုးထုံးစံအဲ့ဒါနောက်နေ့ဓမ္မနုပသနာမှာဆက်မယ်။ကျင်းနာသလားကြီး။ကဲဒီနေ့တော့ပေါ်ရာရှုပေါ်တဲ့အတိုင်းရှုပေါ်ရာရှုပေါ်တဲ့အတိုင်းပထမပေါ်တဲ့တရားကိုပေါ်မှာသိပြီးတော့ရှိမရှိကြည့်ပေးအဲ့ဒါဝိပဿနာပဲ။တတိပဋ္ဌာန်တရားမှာဒါပဲ။ကျင်းနာသလား။အဲ့တော့ဘုရားရှင်ဟောတဲ့တတိပဋ္ဌာန်အတိ